သူရဲ့ type ကို အဲ့လို ဟို တမီးကြတော့ တော်များခီးတွေက ကိုနဲ့ like ဖြစ်တယ် ငယ်ဘွားလေးတွေက ကို သူက ကို သွေး ပြပြဘွား ပါ တောင်းလည်း မပါဘူး လို့ မပြောပါဘူး အဲ့ သူ ကြတော့ သူ ပုံစံလေးနဲ့ သူ သူ ကိုရဲလည်း အနေအေးတယ် စကားနဲ့ အခုနကပြောသလိုပေါ့ ဟို ဟေမာနဲ့ တူတူလို့ပေါ့ ကိုနဲ့ ကော်လီလို့ပေါ့ အဲ့လို type လေးတွေကိုကွာမယ်တဲ့ မီးရောလည်း ကို ဘာမှမသိဘူး တောင်းလည်း မသိဘူး ဒါတော့ ကိုရီးဘွားအစားလည်းဘာမှတင်ခဲ့တာမရှိဘူးသင်ယူတာပဲရှိတော့လမ်းလို့တာကိုရီးမတွေကိုကြီးတယ်အားကြတယ်ဟိုနိုင်ငံကြီးချော်ပြီးဘွေးရီကြီးတယ်လေးလာတယ်ဆိုတော့အဲ့လိုကနေပြီးယူရတာကိုရီးလောက်ကတင်တိုင်းလည်းတတ်တယ်လို့ပေါ့တင်ယူရတာဘယ်လောက်တင်ပေးလဲအောင်မြင်လဲဆိုတော့ဖြစ်ချင်မှာဖြစ်တယ်ဆိုတော့ ဒီကိစ္စနည်းနည်းထူးဆန်းတယ်ဟမ်ဖြစ်တယ်လုံနေတာမပြေးဘူးဖြစ်နေတယ်ခဲတာလဲကွာဒီဘက်ခင်မှာငွေကြေးပါညာရလဲအရန်ကုန်ကြများတယ်လေခွေတခွေထွက်ဖို့အကုန်ကြတယ်အကုန်ကြများတဲ့ဟာနေပြီးတော့ပြန်ရတဲ့ဟာအင်အားကြီးကမတူတော့ဆနစ်ပေါ့နော်ဆနစ်ပြတ်သွားတယ်ဒီဘက်ခင်ကဟို ရန်လဲတိုးတက်သွားပြီကွာအိုင်ဒီရောဘာရောနီးပညာတွေအရန်မြင့်နေခါကြတော့တစ်ချင်းတစ်ပုံစံလိုလွယ်ကူနဲ့တောင်းလုံးလောက်ချလိုက်တာတို့တယောက်နဲ့တယောက်ကူးလိုက်တာမျိုးတို့အဲ့တော့အရင်လိုပေါ့ခွေးပေါ်မှာဆိုင်လိုက်မှတ်တတ်တဲ့အားပေးတဲ့ခစ်ဆိုတာနည်းနည်းလေးပြောက်ပြောက်တော့ကိုတို့ပြန်ရတဲ့ပတ်စံနဲတော့နော်အဲ့တော့နဲတယ်ဆိုတော့အားဖြစ်မလဲချုံချုံဖြစ်တယ်ဟုတ်တယ်အဲ့လိုပြန်လုံးရတဲ့
ညနေမှာကိုတို့၄ယောက်၄ချိန်မြောက်တယ်ပွဲလာရောက်ပြီးတော့ဆင်မဲ့ပါအားပေးပါ